ဆိုတော့ဒီကျွန်တော်လည်းမကင်ရတယ်ဟိုနာရဲ့200 live ကိုကျွန်တော် unboxing လုပ်ပြီးတော့ဒီကောင်မှာပါဝင်တဲ့ spell ကြီးတွေကိုချက်ကြည့်လိုက်အောင် wow full throw အရောင်လေးကတော်တော်လေးလာတယ်ကျွန်တော်ဒီရဒီမျိုးကလာဆန်းဆန်းလေးတွေဘေးဖုံးမမှာမတွေ့ခဲ့ဘူးဘူးပေါ့နော်ဆိုတော့တချို့ရှေ့နေရှိမယ်ကျွန်တော်မသိရပဲဖြစ်ရင်ဖြစ်မယ်ပေါ့နော်ဆိုတော့အလှရပြတော်တော်လေးဒါလေးကတော့အပြာရောင်လေးတို့ခေါ်လာမသိဘူးဒါလေးကတော့အမဲပေါ့နော်ဒါ jet black ဒါလည်းရမထင်ပါညာပေါ့ဒါလေးလည်းရမထင်ပါဘူးနောက်ခုလုံးကိုင်းတဲ့ feel ပေါ့ပေါ့လေးပြပေါ့ပေါ့ပါပါလေးပဲ okay ဆိုတော့ဒီကောင်ကပေါ့ဝင်တဲ့ spec လေးကိုကျွန်တော်နေနေပြပြမယ်ဒီကောင်ကတော့ screen size က 6.7 inch ကိုသုံးမိတာရဲ့အဲ့ဒါကိုမှ AMOLED display 90 hz support လုပ်ပေးတာရဲ့နောက်ပြီးတော့ global version ကျွန်တော် Google Play Store Gmail မှာပါပြတာ Honor ဆိုတာနဲ့ကျွန်တော်အကြမ်းရန်ကတော့ခံပြီးသားပဲဘာမှပြောစရာမလိုဘူးဗျာနောက်တစ်ခုထပ်ကောင်းတာကြတော့ဒီကောင်ကကျတော့ dimensity ဒီဇင်းလုံးဝင်းကျမှာ dimensity 680ကိုသုံးမိတာဆိုတော့ maybe နည်းကောင်းနည်းလိမ့်မယ်ဒါပေမဲ့ကျွန်တော် normal userကျွန်တော်တို့ဒီ design ဘိုင်းကိုဦးစားပေးရဲ performance ကြီးကိုအရင်ဦးစားပေးရဲမတူသူမဟုတ်ဘူးဆိုရင်တော့ဒီ CPU ကကျွန်တော်လုံလောက်တဲ့ပမာဏကိုရှိရပါတော့။ dimensity 680သုံးမိရတယ်။ AMOLED display cyber fingerprint ဆိုရင်မစိုးပါဘူး။ဆိုတော့မှန်နေပါလေမယ်ဆိုရင်လည်းလုပ်ွေရမရမှာလည်းစိတ်ပူစရာမလိုဘူး။ပေါ့ပေါ့လဲပေါ့လဲ။ပါလဲပါလဲပေါ့လဲပေါ့လဲဆိုတော့မိုက်တယ်ဗျာ။နောက်ပြီးကျတော့ကင်မရာကဒီကောင်ကျွေ triple camera နဲ့လာတယ်။ main camera က 1.8 megapixel ပါမယ်။ 5 megapixel ultra wide 2 megapixel micro wide ပါပဲ။အရှိ selfie ကလည်းမိုက်တယ်။ကင်မရာလည်းအရှိ selfie က 50 megapixel ဆိုတော့မိုက်တာတွေကတော့တအားများတယ် red camera ကတော့ 1.8 megapixel ဆိုတော့ကင်မရာကိုဥစားပြပြရိုက်မဲ့သူ main lens တွေသုံးမယ်ဆိုတော့ပို့ပြီးမိုက်လိမ့်မယ်ဗျာရကြလေးတွေ game ဆော့မယ်ဆိုတဲ့ user တွေကောင်းတယ်ဆိုတော့ဒီကောင်လေးကလက်ရှိမှာအသစ်ဆက်ဆက်အသစ်ချွတ် model လေးပါဒီကောင်လေးကို review အပ်ပေးမယ်ဆိုရင်တော့ဒီကောင်လေးရမယ်ဗျာလက်ဆောင်ဆိုတော့ဒါလီကတော့ Honor ရဲ့ earbud X5 လို့ခေါ်တယ် quality တော့တော်တော်လေးမိုက်မယ်ကိုက add တွေကပဲသုံးချင်တယ်ဇင်းတော့လည်း10သိန်းစွန်းစွန်းတော့ပဲသုံးမယ်12သိန်းလောက်ပဲသုံးမယ်ဆိုတဲ့တူဒီကောင်လေးကတော့တော်တော်ရိုးရွေးချယ်လို့ကောင်းနေချင်ပါပါတယ် RAM 256GB ဇင်းတော့ကတော့12သိန်း9900အရောင်နေနေဆိုတော့ကျွန်တော်လက်ထဲမှာကင်ရတဲ့ color ဒီမင်းသားလေး200လောက်ရမယ်ဆိုတော့ဝယ်ယူအပ်ပေးချင်တယ်ဆိုရင်ကျွန်တော်ရဲ့ရန်ကုန်မှာရှိတဲ့ကြာတာပင်ဆိုင်ကိုအခုပဲလာဝယ်ဖို့ဖိတ်ခေါ်လိုက်ပါတယ်